ကျွန်တော်ဆုံးကြပါမယ်။အဲဒီကျွန်တော်တို့ပြောင်းပြောင်းတော့ဒါကျွန်တော်တို့ဒီကနေ့ပြောင်းပြောင်းတော့ဒါကျွန်တော်တို့ဒီကနေ့ပြောင်းပြောင်းတော့ဒီရှိရနေဒီရှိရနေကျွန်တော်မတ်လာဆန်ကြောင်းအာမင်းလာမှာဒါအကြံပေးလည်းနဲ့ကန်ခွဲဝင်လာပြီးတော့အကုန်လုံးဆဲဆိုပြီးတော့တောင်းနေထွက်လာအောင်ကောင်းမြေဒီလိုပြင်မယ်ဆိုပြီးတော့ဒီကနေ့လုပ်နေရဖြစ်ပါတယ်။ဒီနေ့ဟာအကုန်လုံးလည်းရန်ခွဲပြည့်
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.